ama tu kue lepa ya la ya dahulu lah nak kue lepa ya la aku le tu lor di kue le kau aja deh ya aku lo kue kolumbia coronavirus ကိုအားလုံးတူတူကာကွယ်ရအောင်နော်ပြင်သွားတိုင်းမစတက်ပါအုံးနဲ့ဥခက်ခွခွနေပါမကြခဏလက်စေးပါအာဟာရပြည့်ဝတဲ့စားတောက်များကိုစားပါနေစင်ပောက်ပါအာဟာရပြည့်ဝမှာ Vito မင်္ဂလာပါပါဟုတ်ညတော့ကကိုပစိန်တို့လူနာတွေဘလောက်ပို့ခဲ့ရလဲအဲ့ဒါလေးနဲ့စပြောပြပါအောင်ညတော့တော့ကျွန်တော်တို့လူနာညအနေတယ်ဗျညလူနာကျွန်တော်တို့ဒီဘလုတ်ကောင်းလေညလူလာ900လောက်ပို့ရတယ်ခဗျာကျွန်တော်ညတော့အဲ့တော့ဟိုစကိုပုတ်ဆိုင်ရင်တနေ့တနေ့ဟိုရန်ကုန်မှာလူနာတွေလည်းအများကြီးတိုးလာတော့ပို့နေရတာလဲအချိန်အခောက်ရေတွေပို့များလာတယ်ပေါ့နော်အဲ့တော့ဟိုစဒီလိုမျိုးပို့ဆောင်ရေးလုပ်တဲ့အခါမှာဘသူကဘယ်ဟိုသွားဘလို့တဲ့စသဖြင့်ပေါ့နော်ကိုပုတ်ဆိုင်တို့ဟိုဒီလူပင်နေရာမှာစုပြီးတော့အဆင့်ဆင့်ဘလို့အလုပ်စလုပ်ရတာလေးဆိုတာလေးကိုလည်းအရင်ဆုံးရှင်းပြပေးပါအောင်ဟုတ်ဟိုကျွန်တော်တို့ကဘလို့ခေါ်မယ်ကျွန်တော်တို့ကတော့ဒီရောင်တိုင်းကျမ်းမာရေးဦးစီးဌာနပေါ့နော်အဲကျမ်းမာဦးစီးဌာနရဲ့လက်အောက်မှာကျွန်တော်တို့ live ပူပေါင်းတာလေအဲကျွန်တော်တို့ဒီကျမ်းမာရေးဦးစီးဌာနကနေပြီးတော့ကျွန်တော်တို့ဖုန်းဆက်ပြီးတော့ညွှန်ကြားတာအဲလိုလေစိတ်သွားဆိုလဲကျမ်းမာရေးဦးစီးဌာနကျွန်တော်တို့ညွှန်ကြားတယ်ဟိုလေစိတ်ကိုသွားပါဘယ်ဆရာဝန်ဖုန်းနံပါတ်အဲလေစိတ်ကဆရာဝန်ရဲ့ဖုန်းနံပါတ်အဲလိုသွားလို့ပြောချိန်ပြီးသွားတယ်နောက်တစ်ခုကဟိုဟိုနောက်တစ်ခုကျတော့ထွေအုပ်တွေပေါ့ထွေအုပ်ဆိုပြုံးတဲ့ထွေအုပ်တွေကကျွန်တော်တို့ဒီတင်းကိုဖုန်းဆက်တယ်ဒိုင်ရိုက်ဖုန်းဆက်ပြီးတော့ကျွန်တော်တို့မတက်မှန်0မိုင်းနေပြောဘယ်လူနာဘယ်လူနာဘယ်ပို့ဝေးပါအဲ့လိုအကူကြီးတောင်းတယ်အဲနောက်တစ်ခုလို့အဲ့လိုပဲဟိုဒီကိုညာမဲ့ဆိုလဲထွေဥတွေရပဲကျွန်တော်တို့စီလာကြတာထွေဥတွေရလာပြီးတော့သူတို့ရက်ွက်မှာဗနေရောက်ဗနေရောက်ရှိပါတယ်အဲ့ကျွန်တော်တို့ရုံးရောက်တယ်ရောက်ဆိုကျွန်တော်ကဟိုမှာလူဗနေရောက်လဲလူဗနေရောက်လဲဆိုရင်ကျွန်တော်ဟိုလူ10ရောက်လား15ရောက်လားအဲ့လိုပေးတာပေါ့နော်ဥမာ5ရောက်ဆိုရင်တမိသားစုတဲ့လားမိသားစုကွဲလားအဲ့လိုကျွန်တော်ပြန်မေးတယ်ဥမာကျွန်တော်တို့ကဒီလူကကားပေါ်အများကြီးတင်လို့မရဘူးတမိသားစုတွေဟဲ့ဆိုရင်တော့ကားစီးတဲ့ကျွန်တော်တင်တယ်မိသားစုခွဲတဲ့ဟဲ့ဆိုတော့ကျွန်တော်တို့ကဒီကားစီးတွေကိုစုပေါင်းပြီးတင်လို့တော့မရဘူးလေဟိုပိုးရှိတဲ့လူနဲ့ဒီချိန်မှာကျွန်တော်တို့ကဒီလူမှာပိုးရှိလို့ကျွန်တော်ကဘယ်သူမှကျွန်တော်တတ်မှတ်လို့မရသေးဘူးအဲ့တော့ကျွန်တော်ရောသားမှာကြောက်တဲ့အတွက်ကျွန်တော်တို့ကအဲ့လိုမိသားစုမဟုတ်တော့ခွဲပြီးတော့တင်တယ်မိသားစုဆိုတော့တစ်စီးတည်းတင်တယ်အဲ့လိုလေးကျွန်တော်လုပ်ပါတာအဲ့တော့ကိုဘဆိုင်တို့ဒီတကာလတလျှောက်လုံးမှာအများဆုံးပို့ရတဲ့ညဆိုလို့ရှိရင်ဟိုဆေးရုံပဲဖြစ်ဖြစ် quarantine center ပဲဖြစ်ဖြစ်ပေါ့နော်ဘယ်အခောက်ရေဘယ်လောက်လောက်အထိရှိလဲဟိုကိုဘဆိုင်မောင်းတဲ့ ambulance ဈေးတဲ့အနေနဲ့ဆိုရင်ရောဟိုစားတနေ့မှာတဲပို့ပေးရတာအများဆုံးနေ့ဆိုဘယ်နှကြိမ်လောက်ကိုဘဆိုင်မောင်းရလဲအများဆုံးနေ့ကတရားဟိုတရား၄ချောင်းပေါ့၄ချောင်းဆိုတော့အရောက်ဟိုလောက်ရှိတယ်၄ချောင်းကတော့18ရောက်လောက်ရှိတယ်အဲ့လိုပို့ရဟုတ်ကဲ့အကျောင်းတစည်းတည်းပေါ့ ambulance ကြောင်းသွားတယ်ဆိုလို့ရှိရင်ကားပေါ်မှာဘယ်နှယောက်လောက်ပါလဲပြီးတော့သွားခေါ်တဲ့သူတွေကိုဘယ်လိုဆက်ဆံပြောဆိုရမလဲဆိုတဲ့ဟာမျိုးလမ်းညွှန်ထားတာမျိုးရှိပါသလားဟာဟောကျွန်တော်တို့ဒီလူနာတွေသွားခေါ်ရမယ်ဆိုရင်ဥမာထွေအုပ်သုံးမဟုတ်တိုင်းကြမ်းမာရေးကျွန်တော်တို့ညွှန်ကြားတယ်လေဟိုဘယ်နှယောက်သွားခေါ်ရမယ်အဲ့မှာဘယ်တခုရှိတယ်ဆိုသူတို့ကလည်းအရေးကြီးကိုကျွန်တော်တို့ဂရုစိုက်ပါလို့ကျွန်တော်တို့အဲ့လိုပြောတယ်အဲကျွန်တော်တို့က PPE ကိုတော့အပြည့်စုံဝတ်တယ်နောက်ပြီးတော့ကျွန်တော်အပါဝင်နောက်တစ်ယောက်ပေါ့ကျွန်တော်ပြေးမှာတယောက်အကူပေါ့အကူဆိုတော့ကျွန်တော်ကဒီရှေ့တန်းနဲ့နောက်တန်းနဲ့ကိုချိတ်ဆက်ဖို့ကျွန်တော်တို့စကားပြောစက်စီပါတယ်လေအဲစကားပြောစက်စီကိုကျွန်တော်ရှေ့တန်းနဲ့နောက်တန်းနဲ့တိုက်ကြမ်းမိုင်းနဲ့ကျွန်တော်ကဒီဆက်တရားဒါလည်းလုပ်ခါတယ်အဲ့လိုလုပ်ပြီးတော့ချိတ်ဆက်ပြီးကျွန်တော်တို့သွားတယ်အဲနောက်တစ်ခုကကျွန်တော်တို့အဲ့လိုသွားပြီးဆိုတော့လည်းကျွန်တော်တို့ကဒီကိုသွားမယ်ရက်ွက်ရောက်ပြီဆိုရက်ွက်မှာကျွန်တော်တို့အဲဟိုထွေအုပ်တွေကရက်ွက်မှာသူချိတ်ထားပြီလားထိတ်တာပြီးသားဆိုသူတို့ဘက်ကနေအလုံး confirm ဖြစ်မှာကျွန်တော်တို့ခေါ်တာဗျသူဒီလူနာကိုလည်းသူတို့ကကြိုပြောထားတယ်ညနေကျရင်ဘယ်လိုသွားမယ် quarantine center ဘယ်လိုသွားရမယ်သူတို့ဘယ်နှယောက်ဘာပြင်တာဘယ်ချိန်ပြင်ရောက်လာမယ်သူကအဲ့ထွေးဥတွေကနေရောက်ွက်ထဲမှာရောက်ွက်တာအဆင့်ဆင့်သူတို့တွေကစီစဉ်ထားပြီးသားသူတို့အဲ့လိုစီစဉ်ပြီးမှသူတို့စီစဉ်ပြီးဆိုတော့စီးရင်နေကောက်ပြီးတော့မှသွားနေပြီးတော့ပြုံးတဲ့ထွေးဥကိုပို့တယ်ပြုံးတဲ့ထွေးဥကနေပြီးတော့တိုင်းကျမကြီးကိုအဲ့စာတွေပို့အဲ့တိုင်းကျမကြီးပို့တိုင်းကျမကြီးအဲ့လိုဒီလူတွေဘယ် quarantine center ပို့ဒီလူဒီဘယ် quarantine center ပို့ဒါပေမဲ့ဒီလူတော့ဘယ်ဆေးကိုပို့ဆိုပြီးတော့အဲတိုင်းကျမကြီးရတော့ plan တစ်ခုဆွဲလိုက်တယ်အဲ plan အတိုင်းကိုကျွန်တော်တို့ကသွားတယ်သွားတဲ့အခါမှာအဲနောက်ကျွန်တော်တို့အဲ့လိုသွားတဲ့အခါမှာရပ်ွက်တဲ့ရောက်ဝေးဆိုတော့ဟိုကျွန်တော်တို့အဖွဲ့မှာတော့စီးတစ်ခုထားတာပေါ့နော်အော်အော်မဆွဲရအောင်အတန်မပေးရအောင်မိသားတော့ခွင့်ရမယ်ရှိရတဲ့လူတွေအထိတ်တလန့်ဖြစ်အောင်တော့ကျွန်တော်တို့ဘယ်သူမှကျွန်တော်တို့အသင်းအဖွဲ့ကိုတော့လောက်ခွင့်မပေးထားဘူးကျွန်တော်တို့လည်းအဖွဲ့လူတွေလမ်းမှာကြောက်လို့လေလမ်းမှာသွားပြီးဆိုရင်ခြေကားနောက်ကားကျွန်တော်တို့အဲ့လိုမိသားတွေတော့ဖွင့်သွားတယ်အဲဒါပဲကျွန်တော်တို့အဲ့လိုအတန်နေပေးရပါမယ်မလို့အခုအရင်တော့ကျွန်တော်တို့ဒီလေစိတ်မှာဥမာလေစိတ်ကနေတည်တယ်လေစိတ်မှာထိုးတယ်ထိုးပြီးတော့အဲ့ဟိုပြီးတော့ပြန်ဒီကားပေါ်တက်တယ်
ก็บ่ได้พี่แล้วตัดสายกวนนี้โหปู่เลยตัดสายตัวเจ้าเราโหกวนสัวพ่นแต่กวนนี้มันไม่ได้จริงอะล่ะโหขอแต่กวนนี้นี่ไม่ให้ส่วนขอแต่ไล่ปู่ไปเลยอะตัวเจ้าเราดิสัวพ่นได้กวนนี้นี่มาดีเลยอะล่ะได้ปฏิบัติน่ะไม่ใช่ป่ะอู้ตัวเจ้ายกแต่เปลี่ยนไอ้สิแบบบ่ปฏิบัติไม่คุรู้เลยเจ้าเราตรงว่าที่แท้นี่สรเราตรงว่าเนี่ยหวาดีเนี่ยไม่หาหวาดีตัวเนาะงารู้ว่าแบบตะแกยอกได้อีล่ะงารู้บ่รู้ละขอล่ะรู้ อ่ามันก็ปาวินเนี่ยจี้จี้ตรุไม่คันญาเลยปาวินเนี่ยตรุบลูคอมเลยสรอ่าดีลูกเนี่ยดีแยกกว่าแท้มาโหบลูคอมเลยตรุใส่ชะมาบ่เนาะตรุอธิมินเตะเนี่ยญะลงนี่เนี่ยตรุไอ้ฐานนี่ตรุไม่คันญาชุจาก็เลยโหกอลาฮาไลบ่เนาะกวนนี้เส้นน่ะบ่ปิดเตะจะไม่ชอบด้วยล่ะแต่ว่าเราอ่ะอมีนี้เปียวๆเลยดาวเปียวไอ้กวนนี้เส้นน่ะมาดูดิบลูนี่เนี่ยหาเลยชุหาเลยตรุดาวบลูนี่แยกหาชื่อชื่อไอ้ ကျွန်တော်ကွယ်နီးဝင်မဲ့လူတွေကိုကျွန်တော်အဲ့ဓာတ်ပုံတွေပြမာကြီးအမတို့ကမကွယ်နီးစင်တာဒီပုံစံသူတို့အဲ့ရတာဘလို့အဲသူတို့ကျွန်တော်အရှေ့ကနေမမောင်းခင်မှာကျွန်တော်ပြလိုက်ခါကျသူတို့အဲ့မှာစိတ်ပြီးသွားတယ်စိတ်ပြီးမှမှသူတို့အဲ့ဒါသူ့ရင်ထဲမှာအလုံးနဲ့ကြောက်ပါတော့ကျွန်မတို့ပြောတော့ပေါင်းဝင်းကြီးကိုပဲပြောတာပေါ့နော်မတို့ဟဲပေါင်းဝင်းကြီးလူတွေကဘလို့ပြောကြတာဘလို့ပြင်ကြတာအ
ားပေါ့နော်ဒီလူတွေကိုကျွန်တော်တို့ဒီရက်ွက်အတွက်ဟိုကျမ်းမိုင်းနဲ့ပတ်သက်ပြီးတော့သူတို့ကများလို့ခင်ဗျားတို့အများကြီးကူညီတဲ့လူတွေအတွက်အသိမှတ်ပြုတဲ့အနေနဲ့လက်ခုပ်တီးပြီးတော့ဂုဏ်ပြုပေးရပါဆိုမနေ့ကညဆိုရင်အဲ့ဒလန်လုံးတစ်ခါမှမတည့်လဲရက်ွက်လက်ခုပ်တီးပြီးဂုဏ်ပြုရတော့သူတို့အဲ့ဘယ်လေးဝင်တဲ့အမျိုးသမီးတွေမြေရောက်ကြတာကျမတို့ဝမ်းသာလိုက်တာကျမရက်ွက်တဲ့လူတွေကကျမတို့အဲ့လိုဂုဏ်ပြုရတော့ကျမဝမ်းသာတယ်အဲ့တော့ကျွန်တော်တို့ကလည်းအဲ့လိုပေါ့နီလန်းလေးတွေဖန်ဖန်ပြီးပြရမယ်ဗျ။ဟိုကျွန်တော်တို့ကကြာလာတော့မှဟိုအတွေ့အကြုံလေးနဲ့ရှိတာ။ဒီလူတွေအဓိကတော့ကျွန်တော်တို့ကဒီကြမ်းမကြီးတစ်ခုဆိုတာစိတ်ပေါ့နော်။ကျွန်တော်တို့စိတ်ကိုပဲအရင်ကုသပေးတာပေါ့။အဲ့တော့စိတ်ကောင်းပါလေ။ဟိုစိတ်ထဲမှာနည်းနည်းလေးသူဖိအားမရှိမှအခုများသောအားဖြင့်တော့ဒီယောဂနဲ့ဒီယောဂနဲ့ပတ်သက်ပြီးလူတွေကသူတို့ကဆိုလို့ဒီယောဂကိုအကြီးလို့ထင်တာ။အဲ့တော့ကျွန်တော်စိတ်ကိုအရင်ဆုံးကျွန်တော်ဖြည့်ပြီးတိုင်မှာအစီအမံလို့တော့ထင်တယ်မှာဟုတ်ကိုပါစင်ကိုပါစင်ပြောတာလည်းတော်တော်စိတ်ဝင်စားဖို့ကောင်းပါတယ်ဒီဒီယောဂလက္ခဏာယောဂခံစားရတဲ့သူတွေပြီးတော့ထိတွေ့တဲ့သူတွေပေါ့နော်သူတို့မိသားစုတွေလာချက်ပေါ့အဲ့တော့ဟိုအခုအများစုလည်းတော်တော်များများနဲ့ကိုပါစင်တို့နေတူတူကတွေ့နေရတာဆိုတဲ့အခါကျတော့တချို့ငင်းဆန်တဲ့သူတွေရောရှိလားခုနလိုမျိုးပေါ့နော်ပတ်ဝန်းကျင်ကအမြင်တွေကိုစိတ်ပူတာတစ်ခုပေါ့နော်နောက်တစ်ခုကကျတော့ဒီ quarantine ဆန္ဒသွားရမယ်မိသားစုတွေတကွဲတပြားဖြစ်မယ်စသဖြင့်ပေါ့နော်ပြီးတော့ဒီambulance တွေနဲ့ဥမာထိတွေ့တဲ့သူဆိုလို့ရှိရင်လည်း ambulance တွေနဲ့သွားရမယ် quarantine ဆန္ဒရောက်မှပိုကူးခံရမလားဒါမျိုးတွေစိတ်ပူတာလည်းရှိတယ်အဲ့တော့ဟိုငင်းဆန်တဲ့အခြေအနေမျိုးပေါ့နော်ဒီမှာတက်ဆိုင်ရာထွေရုပ်ကသွားပြီးအကြောင်းကြားတယ်ကိုဘိုးစိန်တို့သွားခေါ်တဲ့အခါမှာအဲ့လိုအခြေအနေမျိုးရောကြုံခဲ့ရဘူးလားရှိပါလားရှိတယ်မရှိတယ်တနေ့ကအဲကျွန်တော်တို့ဟိုတနေ့ကျွန်တော်တင်ထားလေးပါတင်ညာတဲ့အယောက်400တရားတဲ့ညဆိုအဲ့လိုပဲအခွားကြီးတယောက်ပေါ့အခွားကြီးတော့မလိုက်ဘူးအတင်းခေါ်တယ်မရရဝတ္တပြောလဲမရမရလို့ရဲခေါ်တယ်ရဲရောက်တယ်400 600ရဲခေါ်တယ်တော့မရဘူးမလိုက်ဘူးအာငါဘာဖြစ်တယ်ညာဖြစ်တယ်ကအသက်ရှူနေကြက်လာပြီသူကအချိန်မှာသူကဝါးလေးတွေအများများတယ်သူတို့အမဲသူတို့ဆိုတာကသူ့မှာကျွန်တော်တော့ခေါ်ပြီးဒီလူမှာပေါ်တရတာနက်ကရလာကျွန်တော်တို့မသိသေးဘူးဒါပေမဲ့သူစိတ်ထဲမှာသူတို့ကသူရှင်ထဲမှာထိတာငါတို့ဒီယောဂဒီကိုဗစ်ကိုသူတို့ကူးနေပြီရှိနေပြီလို့သူတို့ကထင်နေတဲ့စိတ်ထဲမှာလေအဲ့တော့ကျွန်တော်ကရှင်းပြရမှာအဓိကအမေကြီးကိုကျွန်တော်တို့ကဒီကိုဗစ်ယောဂကြီးကိုလာခေါ်တာမဟုတ်ဘူးနော်အမေကြီးကဒီလူတွေနဲ့ထိစပ်ရှိတဲ့အခါကျတော့ထိစပ်ရှိလူအမေကြီးကိုကျွန်တော်ကြုံပြုတ်ကာကွယ်ဖို့အမေကြီးကိုတသက်ကျွန်တော်ဖဲခွဲဟိုကိုတော့ဖဲပေးထားတာနော်ဆက်နေအမေကြီးကိုကူးမှကြောက်လို့ကျွန်တော်အဲ့လိုသူ့နားလည်အောင်ရှင်းပြရသူတို့စိတ်ထဲမှာကသူတို့လာခေါ်တဲ့လူတိုင်းကြီးလာခေါ်ပြီးတော့ငါတို့ကဒီကိုရှိလို့ငါတို့ကလာခေါ်တာလို့သူတို့ကအလူတော်တော်များများက85ရက်ကတော့သူအဲ့လိုတွေးကြတာ။အဲ့ဒါကိုကျွန်တော်ကသူတို့နားလည်အောင်ရှင်းပြနိုင်ရတယ်။သူတို့အဲ့ဒီဘွားကြီးကိုမတက်ဘူးကတော့လုံးဝမတက်ဘူး။အာငါအောက်ဆီဂျင်ရှိမှလို့ဘာလို့ညာလို့ပြောတာ။အဲ့မှာကျွန်တော်တန်တိုင်လောက်ကြာတယ်ကျွန်တော်တို့အဲ့ဒီဘွားကြီးကိုမနေဘူးစီးရောတာမရဘူး။အဲ့ဒါနဲ့နောက်ဆုံးကျတော့အမကြီးမရဘူး။ကျွန်တော်တို့ကအမကြီးကိုဘယ်လိုခေါ်မလဲ။အမျိုးမျိုးပေါ့နော်ကျွန်တော်တို့ပြေလျာပြေလျာကြောင်းလေးကြက်ကြက်နနာရှင်းပြတဲ့ခါစိတ်နဲ့ပြော့သွားစိတ်ပြော့အဲတောင်းမေးဟာအိမ်မှာကျတော့အမရေဟိုပြောလိုက်တာအမျိုးမျိုးပြောတာပြီးနေပြီးပြီးပြီးကောက်ပေါ်လေရောက်လေတလန်းလုံးဖုံးဆက်တာမပြီးတော့အဲ့ဒါနဲ့အဲ့ဒါနဲ့သူတမီးကစိတ်မချလို့ကားနဲ့လိုက်ပို့တယ်ကျွန်တော်လည်းအမြင်ကပ်ပြီးတော့
ไอ้การเนี่ยนอกการเนี่ยวนลงไม่เอาเนาะไอ้การนี่ว่าเว้ยไอ้การเนี่ยก้าวหลัวกวยนี่แท้มาซะตะมี้นี่บลานเนี่ยบลานเนี่ยเนี่ยไอ้นี่ก็ก้าวเลยกวยนี่กูมาเว้ยมาซุโลเนี่ยบลานเนี่ยเนาะงามก็ตัวเราดิมาเนี่ยบ่มาพุ่งตัวเลยบาเนี่ยก้าวว่าเนี่ยก้าวนี้เนี่ยก้าวชิ้นเนี่ยนะบาตะบ่บ่ว่าพี่บ่มาบ่ฮู้เอ้ดูสิเปียวว่ะสิเปียวว่ะเนาะเทเนี่ยมาดูพี่อ่ะไอ้ตัวย่าว่ะไอ้หลูนี่อะหมายนอกตะช
ไอ้มันตัวคุยเล่ไปแล้วจ้ะเออดาวน์แล้วคุยเล่ไปแล้วกูเนี่ยตัวนี้คุยเล่ขอว่าจริงเลยจ้ะกูก็คุยขอลงไม่เอาบาปุโรสรอลูกกูก็ดีคุยอ่ะตัวไอ้มันมุดาราเนี่ยตัวถั่วไปให้ส่วนเองเนี่ยดีคุยเล่ง่ายไปเตะมาเลยเตะมาเลยไอ้ตัวเนี่ยกูบลูโลกูบ่าวเนี่ยจิ้วบ่กูอ่ะรู้ไม่เอาอูละตู้ตัวกูเนี่ยเสร็จช่องนี้สิบีกูเนี่ยคุยเล่จะเสร็จไม่ใช่แล้วตัวโดมาวารีดีขึ้นนี่ล่ะมาย วารีเอเนี่ยเราเรียกเวลไลท์เวลไลท์เวลไลท์ตัวไลท์กูเปลี่ยนไปเอากูเลยตัวเนี่ยเอ้ยมันไม่ใช่มาละอะไรวะมีมือช่วยไม่ได้ด้วยกูไม่ใช่มาเลยกูไม่ใช่ไม่ใช่มาบ่ก็ไอ้ลูกก็คนเดียวดูดีตัวเดียวไม่มาเอเนี่ยมันคนเดียวมีวารีมีอะไรไอ้วารีมีอะไรตัวเดียวไม่ก็ตั้งแต่นู้นตัวที่ขันแต่ไม่ตัวนู้นมาเลยที่บีบีที่เวียอะไรกิซ่าเบี้ยมาทุนอะไรก็จะพูดเลยไอ้เด็กเนี่ยเราไม่รู้มาเลยยังไม่ได้ไปตัวเราเลยก็จะตัวเราก
ဒါပေမဲ့ ပြဿနာတော့မရှိဘူး သူတို့ရှင်းပြတာအဆင်ပြေတယ်အဲ့ဒါလေးတော့ကျွန်တော်တို့ဘက်ကတော့ကိုယ့်ရဲ့ဓမ္မကျောင်းအတွေ့အကြုံလေးတည်းတည်းများတဲ့ခါကျတော့ဟိုပြောပြတတ်လာတယ်ရှင်းပြတတ်လာတဲ့ခါကျတော့အချို့လေးတော့တည်းတည်းတော့အဆင်ပြေတာပေါ့အများကြီးပါပဲအဲ့လိုတိခါတော့မှာ ခုနကကိုပိုစိန်ပြောတဲ့ဒီတောင်းကလာကခွေးလေးနဲ့ဟိုစာသွားခေါ်ရတဲ့လူနာဓမ္မလူနာဓမ္မမဟုတ်ထိတွေ့သူပေါ့နော်သူသူသူ့ကိုကြတော့နောက်ဆုံးဘယ်လိုဖြစ်သွားလဲပြောပြပါအောင်ကိုပိုစိန်အဲ့အဲ့သူကနောက်ဆုံးပြောအဲ့သူကအဲ့ခွေးလေးကိုအကိုနဲ့ခဏနေဦးနဲ့ဟိုကျွန်တော်တကယ်ကြီးကိုကျွန်တော်ပြောထားတယ်ကျွန်တော်တကယ်ကြီးကလည်းအဲ့ခွေးလေးကိုလည်းနိုင်လေးပဲတဲ့သူ့ကိုကျွန်တော်
ကိုမော်တနေရဆိုဆိုင်ချောင်းမှာတော့ခေါ်တဲ့မြို့သမီးလေးယောက်ဆိုလဲជីပြပြပဲအမားတော့အဲသူ့အိမ်ကလော်တော့ချတာလေသူ့အိမ်တိုက်ရလော်တော့ချတာလားလော်တော့ချတာကျွန်တော်ကြည့်တယ်အိမ်ရှိမှာပြိတ်ထားတယ်ဒီရင်ပြင်းရပေါ်တိထွက်တေးကြပြီးအိမ်ရှိမှာလော်တော့ချတာပြိတ်ထားတာကတော့ကျမတို့ကအေးစေးပဲတဲ့ကျွန်တော်ကသူ့အားပေးရတာဗောလေဟိုကားထွက်တော့မယ်ဆိုအမအစီမြေလားအဲကောအေးလားအဲကောလူသေးလားအဲလိုပြီးတော့โ
lo ri lo chi de ma hoke ko bo sain ho yak ga le ga bo ma di kle ri mya yi ne poun go myin no lu ri le tot tot sait thik ka ya de bo no ho ko bo sain ambulance ya ne bo yai tha de poun ni bo so ro ho kle ri ko kho de kha ma o blu khat khe shi le mi ba ri ne khwe bi po ya da shi la u pa ma mi ba ga luna mo lo sei yong po ya de kle ya ro thi twe mo lo kwa tin go po ya de sat thap phin bo no a lo myo khwe bi ro ma di da su de kwe de ya po ya de kle ri ji tat tat po ya de so ro a nei tha myo jong mu la ကလေးတွေပဲတော့တက်တက်ပွားတော့တော့မရှိဘူးသူကအဲ့ဒီမိသားစုတွေတော်တော်များများကတော့တိတိကျကျနေများတယ်ထိစက်နေလေသူပေါ်တဲ့နေ့တိစက်မိသားစုလုံးချူဝင်ရတာဟိုတနေ့ကဝင်အကလေးဆိုလဲအဲ့ဒါကျွန်တော်အဲ့လူကြီးအဲ့ပုံမှာကျွန်တော်ခုနှစ်ယောက်ကလေးရလေးယောက်လူကြီးက၃ယောက်သူမိသားစုအဲ့ဒါကနေရာတော့ကျွန်တော်ပြောတော့တင်ကန်းကျွန်းပါပဲနော်တင်ကန်းကျွန်းပါတင်ကန်းကျွန်းပါတော့ခေါ်လာတော့တော့အဓိကတင်ကန်းကျ
โอมาบาลีชื่อเลยยานี่ชื่อเลยอ๋อชื่อเลยไม่รู้ตัวอับจระอับไปแล้วเหรอตัวนั้นมาเปลี่ยวกูก็ไอ้จระเกรงอ่ะเจี๊ยดตัวนอกข้างเนี่ยเกรงมาเจี๊ยดตัวตัวก็ก็ไล่ยีไล่ตัวโหว่าลูกตัวอเมริกาไม่ล่ะไม่ติดอยู่ตัวอัญญาล่ะดิเนี่ยอัญญาล่ะไอ้มันละเพิดเลยล่ะเพื่อนตัวดีสมยะซี้อยู่เนี่ยคอนแทคล่ะดิก็งงงงเนี่ยตัวแจ็คสันพยานะဖြစ်တာคอนแทคล่ะไม่ติดอะไรไอ้ลูกนี่ไอ้คลีจะပြောတာပဲတချို့ကလေးကြောင့်လဲကလေးဆိုတာမှသူတို့ကောင်းမတက်တက်တက်ဆိုအဲ့ကလေးတော်တော်ပြတက်ပြီးရေးဆိုတာမှသူ့လက်တော့ခစားရပါတယ်အဲ့ကစားတဲ့အတိတ်ကောင်ကောင်းအတိတ်တော့တာရှိရတက်ဆိုတက်တာတော့ကောင်းတက်ဆိုကိုတက်တာသူတို့ဘာမှသိချင်အောင်ပဲကလေးတွေကဒီကိုယ်လေးဆိုလဲသူတို့မသိဘူးဘာမှသူတို့မသိဘူးကလေးတော်တော်ပြတာမသိဘူးမိမတွေတော့တက်တက်ယူဆိုင်တာပဲသူတို့တချို့လူကြောင့်လဲသိလဲခယူဆိုင်ပါဦးဗျာအဲ့လိုလေးတော့ရှိတယ်ပါ
ဒီလူနာတွေကကွာတင်းဝင်ရမယ်ဒီလူနာတွေကွာတင်းဝင်ရမယ်သူတွေပေါ့เนาะနှစ်မျိုးစလုံးပေါ့ပို့တဲ့အခါမှာကြုံတွေ့နေရတဲ့အခြေအနေတွေခုနကကိုယ်ပိုင်ဆိုင်လည်းပြောသွားပြီးသွားပြီဒါပေမဲ့အဲ့ဒီမှာလိုအပ်နေတဲ့လိုအပ်ချက်တွေလည်းရှိနိုင်တယ်လွဲချော့မှုတွေလည်းရှိနိုင်တယ်ပေါ့เนาะဆိုတော့အဲ့ဒီဟာလေးကိုနောက်ဆုံးအနေနဲ့ဘာတွေရှိနိုင်ဘာတွေရှိနေလဲပေါ့เนาะဘယ်လိုခက်ခဲတ
ကျွန်တော်တို့မြို့နယ်တစ်ခုကအကြောင်းကြားတယ်ဗျ။နော်ကျွန်တော်တို့မြို့နယ်တစ်ခုကအကြောင်းကြားတယ်။နံပါတ်1ကျွန်တော်တို့ကဒီ PPE ဒါပေမဲ့အခုလောလောဆယ်မှာကျွန်တော်တို့ဟိုတိုင်းရောင်တိုင်းကျောင်းပိုင်းဦးစီးဌာနကဘောနော်ရောင်တိုင်းကျောင်းပိုင်းဦးစီးဌာနကနေပြီးတော့ကျွန်တော်တို့ PPE ဆိုလို့တောက်ထုတ်ပေးထားတယ်။နောက် C4 ဆိုတော့ဒီရောက်အစိတ်ရှိတဲ့အတွက်ဘူးစိတ်ဘူးစိတ်လာပို့ပေးတယ်ဟိုတနေ့ကကျွန်တော်တို့ရောင်တိုင်းမှာအယောက်400ကျော်တရားနဲ့နေဆိုတော့ဒီရောင်တိုင်းကပြိုင်တာအသင်းတွေတကယ်၄သန်းခုကောင်းတယ်ဗျအများကြီးမှကျွန်တော်ရှေ့မှာနေတော့ကအစီ300လောက်ရှိတယ်အဲဂျီတုတုတ်တာမှာရမယ်ယူ300စီတာအဲဂျီတုတ်တာဘေးနာကျွန်တော်ဒီတန်မိုးနဲ့အိမ်ရိုင်ဆောက်တာလေအဲ့ဒါတွေကမပေးသေးဘူးအားကြီးလုပ်ပြတာအဲ့
အဲ့လိုပေါ့နော်အများကြီးအော်ရုံတိုင်းတဲ့သမားကြီးလိုက်တာလို့ကျွန်တော်အဲ့လိုဝမ်းသာတော့ပေါ့နော်လေးလေးလေးစားနေသူတို့ဂုံလေးပြုတ်တယ်ဒါပေမဲ့မိမိကိုယ်ကိုစိတ်ပြောင်းနေကြပါအားလုံးပဲဟိုကျွန်တော်ယင်းနေရာနေလက်လေးလေးနဲ့ကျေးဇူးတင်တဲ့အဲ့လိုပေါ့နော်ဟုတ်ကဲ့